ရေလုံးကြီးမှာရောက်နေတဲ့နတ်ဆန္ဒလာထုံးတဲ့ album နဲ့မိကုံးလေးမိကြည့်ရအောင်။နဲ့နူးနဲ့မင်္ဂလာပါ။မင်္ဂလာပါရှင်။ shopping လာကြတာလား။ဟုတ်ကဲ့။ okay ဒါပထမဆုံးသိချင်တာအခုလက်တော်ဘာကြီးလုပ်နေကြလဲ။အာနာတော့အခုဇလန်တွေရိုက်နေရဲ့မန်လေးဖက်မှာ။အော်နူးကတော့ကြောင်ညာရိုက်တယ်ပြီးတော့မဂ္ဂဇင်းနေချာနေရိုက်ပါတယ်။အခုဘသူအတွက်လာဝယ်ကြရလဲ။ယောက်ျားလေးအင်ဂျီကြည့်နေရဆိုဆက်စုလိုက်ပြီ။အမောပေါ့နဲအခုတရင်ကျလဲနေပြီဆိုတော့အမျိုးလေးကိုကြောလို့ရအောင်လို့လာဝယ်ရပါ။အော်နူကအဖေအသက်ပေါ့နော်လာဝယ်ပြီးတော့နူကိုယ်တိုင်ဘူးဖို့လဲလာဝယ်စောင်းနှင်းရောက်တော့မှဆိုတော့ကျွန်ခြိသားလေးဝယ်ရအောင်မဲ့အချိန်ရောက်လာပြီဆိုတော့ပြီးတော့ဘာလို့လာဝယ်ရလဲ။အတိတ်ကအမျိုးကြီးဆိုတော့ဦးလေးပစိုးပေါ့နော်ပစိုးပြီးတော့မှအခုနောက်ပိုင်းကညီမဝိဆောင်လေးဝယ်ရအရင်တော့ကြာနေပြီးတော့အခုရိုက်နေတဲ့ဇလန်တွေကလည်းညီမဝိဆောင်လေးပြီးတော့မှဒီခြိထည်လေးပဲဝတ်တာဆိုတော့နန်းတော့လည်းကြည်ရင်လည်းလာဝယ်ရပါ။နူကတော့အကြီးကဖိတ်တော့ပေါ့နော်။အဲပွဲတက်တဲ့ပစိုးလေးလာကြည့်ပါ။ဘယ်နည်းပြောဖိတ်တော့မဟုတ်နောက်ယောက်ပါတယောက်တူလေ။မဟုတ်ဘူး။ဖိတ်တယ်။ကျောင်းလိုက်တာကြာခုလို့လား။ခုလို့လား။ဖိတ်တော့မယ်။ဖိတ်တော့မယ်။ဘာကြည့်အောင်8 လေးဒါဆိုအခုလေ plastic သုံးတာ short နေရဲ့အချိန်မှာဆိုတော့ဒီလိုမျိုး recycle bag လေးဆိုတော့ဆိုတော့အသုံးသုံးတဲ့နားထင်တယ်ဟာပြောတဲ့ရင်းချွတ်မှာမိဘရေကိုဘယ်ပစ္စည်းတွေနဲ့ကရော့နေကြလဲပုံမှန်ကတော့နည်းနည်းအဲ့လိုမျိုးဒီမိဘရေလိုအပ်တဲ့ပစ္စည်းလေးပေါ့နော်အဲ့ဒါလေးအဓိကထားဝယ်မှကရော့ဖြစ်တယ်အဲ့ဒီနေ့တော့သူစားလေးဖြစ်အောင်လို့ UKK ကလုံချင်းလေးနဲ့ကတော့မစင်လာတာ။နွားခရီးရန်ဆိုတော့တင်းကျွတ်တော့နွားတိတ်ချင်ချူမရှိဘူးเนาะဒါပေမဲ့ Christmas ဆိုလို့ရှိရင်နွားအဲ့လိုတနစ်လုံးနေမှာတခါလေးဆိုတန်ဖိုးကြီးဟိုက်ပေးဖြစ်တဲ့။သူတငယ်ချင်းတွေလည်းလက်ဆောင်ပေးတယ်။ဒီနေ့ Christmas လက်ဆောင်ပေးပြိမယ်နင်။သူကတငယ်ချင်းထဲမှာဆိုသူက Christmas လက်ဆောင်ပေးဖုန်းဆက်ပြီးတောင်းတဲ့ထဲမှာပါတယ်။ဟုတ်ကဲ့ရှမ်းမတယောက်တည်းလေကချင်မကြီးကြားထဲမှာတယောက်သေးဆိုတော့သူပြရပဲတောင်းရမှာတကူဆိုသူကခရစ်မတ်ဆိုလည်းလက်ဆောင်ပြီးဗလန်တိုင်းလေးဆိုရင်ပန်းစည်းလေးပါပို့ပြဲမနစ်ကတော့ကိုပို့ပေးလိုက်ရတယ်စိတ်ကောက်နေရနေအောင်လို့မီးကျင်တာပေါ့နော်ဒါဒီအဖေတွေဦးလေးတွေအမျိုးတွေတော့မဟုတ်ဘဲနဲ့ပေါ့နော်ချစ်သူတို့ရွေးရမယ်ဘယ်အစင်လေးရွေးမလဲစားဝိုင်းစားဝိုင်းနေဘာရောအန်ဘူးကနူးကဥဆောင်ပြီးရွေးနေပြီနဲ့ထာလူငယ်စလေးမိုက်တယ်ဒါလေးတိုက်တယ်အရင်ကလည်းပြောမှအင်းစီတိတ်မီဆိုတော့မိုက်တယ်ဒါကြိုက်တယ်တိုက်ပုံလေးနဲ့တွဲဖို့လို့ရှင်အရင်လာမယ်လို့ထင်တယ်အဲဘယ်တော့မှပြေအောင်ကြည့်ဟာဟုတ်ပြီဒါချစ်သူတွေရွေးခိုင်းမှုပါဆိုတော့အဖေနဲ့ဦးလေးနဲ့ရောဘဲလုံးကြီးကိုဝင့်နေကြတယ်ဘူးရှိတယ်ဦးလေးရတယ်မဒီလိုအစင်လေးပေါ့နော်နည်းနည်းအကွက်ကြီးရဲ့ပုံစံမျိုးလေးပြီးတော့မှအရင်လေးရနည်းနည်းရှင်းတဲ့ဟာလေးပေါ့ဒီပုံစံမျိုးလေးရွေးချက်ဖြစ်တယ်ဖြစ်ရတော့ကတော့အဖေလူကြီးရကြောင်းเนาะအယောင်ငိန်တာလေးကြိုက်ကြတယ်เนาะအယောင်နှုတ်ပါလေဆိုတို့မျက်စိမှာတိတ်လက်မခံအဖေကတခါကြောက်ရှင်အဲ့လိုပစိုးရွယ်ပေးရသူ့အဲမဝတ်ပဲတင်ထားတာရှိကိုကလူငယ်ဆိုကိုရွေးပေးလိုက်လူငယ်ပုံစံလေးဖြစ်ဖြစ်သွားသူ့သူရွေးနေပေါ့နှုတ်ကနောက်နေဒါပေအတူလားအရှိလားအဲ့တော့ဆက်တကြနေတာအတူနှုတ်ကအရှိရမ်းကြိုက်တယ်ဒါမဲ့အတူလည်းနေကျင်တယ်ဒါမဲ့လည်းအရှိဘူးကြိုက်တယ်အမြဲဝှက်ပြတဲ့ fashion ဟာအနန်းဆိုတော့ပေါ့ပါပုံစံလေးဝှက်ဖြစ်တယ်ပေါ့ပေါ့ပါတော့မှာပဲအခုတော်တော်ရေးဝှက်ဖြစ်တဲ့ဟာဆိုရင်တော့အဲ့လိုချီးတယ်ပေါ့ပါလေးပါနော်အဲ့လိုမျိုးလေးရေးဝှက်ဖြစ်တယ်နူကကြတော့ဂျင်းမောင်းမီနဲ့ခုဒီဝှက်တယ်ပြီးတော့ကောင်ဝင်လေးအခုဆို floral အဲ့လို print တဲ့အဲ့လိုမျိုးเนาะကောင်ဝင်လေးဆိုအဲ့သူလည်းကြိုက်တယ်အဲ့ကောင်ဝင်လေးဆိုရှင်။အော်ခရမ်းရောင်လေးလာတယ်။ဖျားယူရမလားမသိဘူးရောင်ရ။ယူပေးပါအောင်ခရမ်းရောင်လေးရပို့လာတယ်။ခရမ်းရောင်မို့လာလား။ဒီလေးတော့။ဒါချစ်သူတော်ဆိုလူอ่ะ။ချစ်သူတော်ဆိုအာခေါင်းနေကြပြီ။ဟောကချင်စင်လေးလည်းရှိတယ်။ကချင်စင်လေးဆိုအိမ်ပဲအင်ဂျင်နဲ့မဆိုလိုက်တယ်เนาะကွက်လေး။ဘာလို့တက်ယူလိုက်အောင်လဲ။အဲ့မအားတက်လေရရအောင်မြောက်ပါပဲအ
ไล่ล่ะใช่ๆถ้าได้ไล่ไว้อ่ะซะเมื่อถ้าได้อยู่ให้มาเลยให้มาล่ะเออไปว้าวอยู่มั้ยลิไอ้อ๋อไอ้ก็ได้ดูนะจ้าโอเคไปไล่ไปว่าใหญ่จ้ะเนี่ยกูดีสุดเลยไปนะจ๊ะเออสู้เหลือทําไมเนาะอะคุณน่ะเราอ่ะเฉมาเราอ่ะจี้ท้ายไอ้นี่แหละสมูเลยซ้อมมั้ยโอเคป่ะดาตบอจ๋าแล้วตื้อว่าจ๋าอีกเนาะโอเคปริตจีโน้ตซะไปป่าวโอเคป่ะน้องมาตื้อจ๋ามั้ยช้อปปิ้งอตุๆลาลงได้เนาะจิโอดีมากระทั่งส่งมาบ่ล่ะยูคิเคมาลาพี่รอใจเตะหาเลยลายุ้ยพี่รอเวทาบาลูกแล้วก็ไม่ไปอยู่แหละโอเคดีป่ะตะตาตะตา